ဒီဗီဒီယိုလေးမှာတော့profile family လေးကိုရှင်းပြပေးပါမယ်အဲ family လေးကိုဒီအမတို့ရုံးမှာဆိုရှင် ramp နေရ wall ramp နေရဘေးမှာပေါ့နော်ဒီ wall လေးတွေ RC wall လေးတွေထည့်ပေးရတယ်အဲ့ဒီ RC wall လေးတွေရဲ့သူ့ရဲ့ RC wall လေးတွေကramp အတိုင်းလိုက်ပြီးတော့မှသူကဆွဲပေးရပေါ့နော်အားကြောင့်မလို့ဒီတိုင်းပဲယူ wall ကိုဆွဲလို့မရဘူးအဲ့မှာဒီ profile family လေးရောသုံးပြီးတော့မှဆွဲပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဒါလေးကproject ဒါအမတို့ project ဆိုပါစို့ပေါ့နော်အဲ့မှာဆိုလို့ရှိရင်ပထမဦးဆုံး ramp ကိုဆွဲလိုက်မယ်ဒါကလေ cup တွေရောပါတဲ့အတွက်ဒီ ramp နဲ့မဆွဲတော့ဘူးနော် boundary riser နဲ့ပေါင်းပြီးတော့ဆွဲမယ်ဒါလေးကတော့ပထမဦးဆုံး pick line နဲ့ယူပြီးတော့ဆွဲလိုက်တယ်ဒီမှာရက်မယ်ဆိုပါစို့နော်ပြီးတော့မှ offset သူ့ရဲ့ width ကို1000ထားမယ်ဒါလေးက run boundary လေးပဲရှိသေးတယ်ပေါ့နော်အဲ့ဒါကိုမှသူ့ကို riser ပိတ်လေးတွေဆွဲပြရတယ်ပြီးတော့ဒီနားလေးက flat ဆိုပါစို့အပြားလေးပေါ့နော်ဒီဟာလေးပဲ run okay အထက်က red ကိုမြင်အောင်လို့ wall ရဲ့ transparency ကိုပြောင်းလိုက်တယ်ပြီးတော့ဒီမှာသူ့ရဲ့ railing လေးတွေပါလာပြီပေါ့နော်အဲ့တော့ဒီ railing လေးကအမတို့မသုံးဘူးဒီဘက်မှာじゃ wall ရှိဒီ wall ရှိဆိုဒီ railing ပိတ်လိုက်မယ်နော်တတိလိုက်မယ်ပြီးတော့တကယ်တော့ဒီမှာဆိုလို့ရှိရင် railing မသုံးဘူးအမတို့ရှိမှာ RC wall 300 height လေးနဲ့ထည့်ပေးရတယ်ပေါ့နော် RC wall 300 height လေးထည့်ပေးရတယ်အဲ့တော့ဒီ railing နေရာမှာအစားထိုးလိုက်တာပါနော် railing တော့ railing ပဲတကယ်လို့ဥမာ wall ဆွဲတယ်ဆိုပါစို့အမချန်ပီယံ wall ဆွဲပြမယ်ဒီနေရာမှာပေါ့နော်အဲ့တော့ wall ဆွဲတယ်ဆိုလို့ရှိရင်အမ picket plane နဲ့ပဲဆွဲရဆိုပါစို့ဒါရ wall ဆွဲလိုက်တယ်နောက်ဆုံး 3D ကိုကြည့်ကြည့်သူ့ရဲ့ wall ကဒီမှာအောက်ကနေလာတယ်ပြီးတော့မှ wall ရဲ့ထိပ်ကလည်းပဲဒီ rim ကိုလိုက်မသွားဘူးနော်အဲအားကြောင့်မလို့သူ့ကိုဆွဲတဲ့အချိန်မှာ railing ကိုအသုံးပြုပြီးပဲဆွဲပါတယ်အဲတော့ဒီ railing ကိုအသုံးဒီမှာဦးဆုံးဒီမှာဒီ railing လေးတော့အကြမ်းပြင်းသိပြီးသားဖြစ်မှာပါနော်အားကြောင့်မို့ railing ကိုတော့မပြောပြတော့ဘူးဒီထဲမှာဘယ်နေရာမှာအစားထိုးပြီးဆွဲသွားမယ်ဆိုတာလေးပဲပြောလိုက်ပါတော့မယ်နော်အဲ့တော့ဒီ railing က family ထဲမှာကြည့်မယ်ဆိုလို့ရှိရင်railing ကအဲ့တော့သူ့ရဲ့ railing ရဲ့ properties ကိုကြည့်ကြည့်အဲ့ railing ရဲ့ properties မှာဒီမှာ top rail ပေါ့နော်အဲ့နေရာမှာဒီအမတို့အစားထိုးလို့ရတယ်ပေါ့top rail နေရာမှာဥမာ rectangular ကိုအစားထိုးကြည့်မယ်ဆိုရင်ဒီမှာ top rail ကဒီမှာဒီ50 width နဲ့50 height ပဲရှိတဲ့ဟာလေးရလာမယ်အဲ့ top rail ကိုအစားထိုးလိုက်တယ်နော်အဲ့တော့အမတို့ဒီ top rail နေရာမှာ50မလို့ခြင်းဘူး width က150 height က300လောက်လို့ခြင်းလဲဆိုလို့ရှိရင်အဲ့နေရာမှာအမတို့ကtop rail ရော rail ပဲဒါပေမဲ့ width က150 300 height ရှိတဲ့railing လေးပေါ့နော်အဲ့တော့ဒီ railing လေးကိုအသုံးပြုမယ်ဆိုလို့ရှိရင်ဒီနေရာမှာဒီမှာ type top rail ရဲ့ type နေရာမှာဒါလေးဒီလိုဒီ300 height ရှိတဲ့ top rail လေးကိုအစားထိုးခြင်းလားအဲ့တော့ပထမဦးဆုံးကဒီမှာအစားထိုးဖို့အတွက် type rail ဆိုတော့ top rail type ပေါ့နော်အဲ့နေရာမှာဒီမှာအမတို့ကလာပြီးတော့အစားထိုးရမှာဒါလေးတွေကဘယ်ကလာလဲဆိုတော့ဒီ profile ကနေလာ
profile family မှာရှိရပေါ့နော်ဥမာ rectangular Henry ဆိုရင် rectangular Henry လေးရှိရပေါ့နော်အဲ့နေရာမှာအားကြောင့်မို့အမတို့ profile ကိုအရင်ဆုံးလုပ်ရမယ်သူက so profile ကကြတော့ပထမဆုံး new တွေကနေပြောမှာ family ခေါ်လိုက်မယ်အဲ့ဒီက metric generate sorry metric profile ယူလိုက်မယ် open အဲ့နေရာမှာအမတို့က line နဲ့ပဲ profile လေး 2D လေးပဲเนาะအဲ့နေရာမှာ line လေးနဲ့ပဲဆွဲလိုက်တယ်ပြီးတော့မှ dimension တိုင်းလိုက်မယ်ဒါနဲ့ equal ဒါထိပ်ကို equal ထားလဲရတယ်ဥမာဒါရုပ် equal မထားချင်ဘူးဒါနဲ့ဒါလေးပေါ့နော်ဆိုရရပါသူရဲ့ profile ဒါလေးက width ပေါ့နော် type ပဲထားပါမယ်ပြီးတော့ဒါလေးက height modify rename ဘယ်လိုလုပ်ရမလဲသူက name ကို okay so ဒါ width ရဲ့ height ရဲ့ဖြစ်သွားပြီအဲ့နေရာမှာဒီမှာ family types name ပေါ့နော်သူ group လေးတွေဥမာဒါဆိုရင်150နဲ့150 height နဲ့ width နဲ့300ဆိုလို့ရှိရင်ဒီမှာ width က150 height က300နော် apply ပြီးတော့နောက်တစ်ခုက width က150 height က300ဆိုပါစို့300ဆိုရင်into 900ဆိုပါစို့ okay ဒီ height နေရာမှာ900 okay အဲ့လေးကို save လိုက်မယ်ဒီနေရာ save မလဲဆိုတော့ဒါအလွယ်လေးကိုအမဒီနေရာလေးပဲ save ပြလိုက်တော့မယ်နော် okay ဒါလေးက railingအဲ့လေးကို log into project ဆိုပြီးမှသွားမယ်ဒါဆိုရင် detail တော့ရောက်လာပြီဒါပေမဲ့ဒီ railing လေးကို select မှတ်ပြီးတော့မှ edit type ကိုသွားကြည့်ဒါအမတို့duplicate လုပ်ပြီးတော့မှ create လုပ်လို့ရမယ်ဒီမှာဥမာ duplicate လုပ်လိုက်မယ်ဒါက300 right railing ဆိုပါစို့နော်အဲ့ဆိုရင်ဒီမှာ300ပဲထားကြည့်ကြည့်ဒီမှာမရှိဘူးเนาะအဲ့တော့ဒီ type ထဲကိုရောက်လာအောင်ခဏနေရ profile family ကိုအသုံးပြုပြီးတော့မှလုပ်ရမှာအဲ့တော့ပထမအဆုံးကဒီမှာ profile နဲ့မှာဒီမှာအမားတို့ create လုပ်ခဲ့တဲ့ဟာလေးတော့ဒီထဲကိုရောက်လာပြီဒါပေမဲ့ဒီ railing ထဲမှာလုပ်လို့ရအောင်ကကြတော့ဒီ railing ရဲ့အောက်မှာ top ray နေရာမှာအမတို့အစားထိုးမှာဖြစ်တဲ့အတွက်အဲ့နေရာမှာအမတို့က create လုပ်ပေးရအောင်เนาะအဲ့တော့ဒါလေးကို duplicate လုပ်လိုက်မယ် duplicate လုပ်လဲရ rename ဒါလေးက rename ထားပါတော့အဲ့နေရာကို type properties ကြည့်ကြည့်မယ်ဒီနေရာမှာ hand clearance က25ဆိုတာလေးကိုနားထားခဲ့မယ်နော်
ဒီနေရာမှာအမားတို့ create လုပ်လိုက်တဲ့ဒီမှာ rectangular railing 150 into 300နော်အဲ့တော့150 into 300ပဲထားမယ်ဒါလေးကို railing က300 high railing ထားပါတော့300 high railing ပြီးတော့ material မှာတော့ RC ဖြစ်တဲ့အတွက် concrete လေးကိုယူခဲ့မယ်သက်စင်စီချူထားပါတော့နော် okay ဒီမှာအမောက် rectangular 300 height railing ကို create လုပ်ပြီးသွားပြီဆိုရင် profile အရင်သွားမယ်ဒီမှာ profile ကဒီနော် profile ကဒါအမတို့ create လုပ်ထားတာပြီးမှဒီမှာ top rate create လုပ်ပြီးသွားပြီအဲ့ဒါဆိုလို့ရှိရင်ဒါလေးကို edit type အမတို့ duplicate လုပ်လိုက်မယ်300 height300 high ဆိုဒီနေရာမှာအမားတို့ယူရမှာ300 rectangular 300 high rating နော်ကျွန်တော်ဘာမှပြင်သေးဘူး okay ပဲဒါကြည့်ကြည့်မယ်အားဆိုရင်သူ့ကို 3D ကြည့်ကြည့်150 into 300 high ဒီမှာဒါရဒီအောက်ကမလိုချင်တဲ့ဟာလေးတွေပါနေဒီ column တိုင်းလေးတွေပါလေးတွေပေါ့နော်အဲ့ဟာလေးတွေကိုကြာတော့ဘယ်မှာသွားပိတ်မလဲဆိုတော့300 high ratingဒီမှာ duplicate လုပ်ထားတဲ့အောက်မှာเนาะတခြား name အောက်ကဟာတွေသွားပြောင်းလိုက်လို့ရှိရင်ဒီဟာတွေပါသွားပြီးတော့ effect ဖြစ်သွားမှာအားကြောင့်မလို့ကို duplicate လုပ်ထားတဲ့ name ရဲ့အောက်မှာပမာဦးဆုံးကဒီနေရာမှာအကုန်လုံးကို remove လုပ်ရမယ် delete เนาะအကုန်လုံး delete လုပ်လိုက်မယ်နောက်တစ်ခုကကျတော့ဒီ column တိုင်းလေးတွေမှာဆိုလို့ရှိရင်လေဒီမှာdelete တော့မရဘူးဒါပေမဲ့သူမှ none ဆိုတာလေးရွေးလို့ရတယ်ဒါလေးကို none ဆိုပြီးတော့မှရွေးသွားမယ်အဲ့ပြော okay ရော okay ဆိုပြီးလုပ်ကြည့်မယ်ဒီမှာဒါလေးတော့ရလာပြီ top gray ပဲကျန်နေဒါပေမဲ့သူကအပေါ်ကြီးကိုရအောင်နော်အဲ့တော့0ထားကြည့်မယ်ဒါဆို0ထားလိုက်လို့ရှိရင်ဒီအောက်က level ကိုရောက်လာပြီနော်ဒါပေမဲ့ဒီမှာကြည့်လိုက်ဒီ base ကိုရအောင်ဘေးရုပ်ရောက်နေတဲ့အခါကျတော့150ဆို -75 နော် -75 တကယ်ဆိုလို့ရှိရင်ဒါလေးကိုခဏနေရ edit type properties ဒီနေရာမှာ hand clearance မှာ0 okay တကယ်တမ်းတော့ဒီနေရာမှာပြင်စရာမလိုပါဘူးเนาะဒီမှာခဏနေရပြောမှသွားတယ် hand clearance မှာ0လို့ထားလိုက်လို့ရှိရင်ဒါလေးက quality လေးလာဖြစ်တယ်เนาะဒါလေးကို realistic နဲ့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီမှာဘေးနားနေပြီးတော့မှရိုး railing မသုံးတော့ RC wall လေးထည့်ပေးတာပေါ့เนาะအဲ့လိုမျိုးလေးဆိုလို့ရှိရင်အမားတို့ဒီရိုး wall နဲ့ဆွဲလို့မရဘူးအားကြောင့်မလို့အမားတို့ကဒီ railing တွေကနေပြီးတော့မှ RC wall ကိုအစားထိုးပြီးတော့မှဆွဲတာပါဒါပေမဲ့အဲ့ဟာကို profile family ကနေလာပါတယ်ဒီနေရာမှာနည်းနည်းလေးရှုံမသွားပါနဲ့ပထမဆုံးကို create လုပ်လိုက်တဲ့ profile family ကဒီထဲကိုရောက်သွားတယ်ဒါပေမဲ့အမားတို့အစားထိုးမှာက top ray type မှာအစားထိုးမှာဖြစ်တဲ့အတွက်ဒီမှာတစ်ခါပြန်လို့ရတယ်ပြန်လုပ်ပြီးသွားတော့မှ railing ထဲမှာဒီဟာလေးကို select လုပ်ပြီးတော့အသုံးပြုလိုက်တာပေါ့နော်အားဆိုရင်ဒီဗီဒီယိုလေးကတော့ profile family create လုပ်ပြီးတော့မှဒီ ramp wall လေးတွေကိုဆွဲနေလို့ပြပြပေးရဖြစ်ပါတယ်အားဆိုရင်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ